Good afternoon, guys. Welcome to Where are the others? It's already like 6 minutes past 12. Okay. That mom sent message me like she has broken Wi-Fi since yesterday night. Oh, really? That's nice. So she can join either, right? Okay. It's okay. So anyway, what's that now? So where are we, guys? We are at home, right? Suffering the heat of the summer. So I think we are talking about the autobiography on page number 132, right? And I think we haven't finished the reading yet, right? We just discussed about the cover, whether we want to read this just by looking at the cover or not. And your answer is no, right? You don't want to read any anymore. But at least you have to read the extract from the book and we'll decide whether the content is interesting or not. Okay. So number 2, right? Read the introduction and the extract, and what picture do you have in your mind as you read? So there is an extract and there is a situation. So this is a situation and this is the extract touching the void. So I think it is quite short and it's only have 3 paragraphs. So you read it and after that we will discuss about this one. What picture do you have in your mind as you read? So after reading this one, what kind of like image can you imagine in your mind? Okay, so we'll read this one first and we'll discuss this one.
No, we are doing this one to me. The seminar 132 မှာရှိရဲ့ဒီ test လေးဖတ်နေရနော်ဒီ extra လေးဖတ်နေ and after that we'll discuss this question. So have you finished reading the text? So which image can you imagine after reading this? What can you see in your mind? မြင်ရောမြင်လာရင်မျက်စိထဲမှာဖတ်ပြီးရဲ့အခါမှာ Can you imagine something in your mind after reading this one? Like a man struggling. A man struggling. Julie တန်အရင်ကလို့မရှင်းဘူးတော့သမီးအရင်နီးနေလို့လားမသိဘူးအတန်လုံးပြီးတော့လေ I can't hear your answer very clearly. A man struggling. Okay, a man struggling in the mid-air like that, right? Because he is hanging in the mid-air. So you can imagine the situation there, right? So how about the others? Can you imagine his situation? Actually, he is freezing. Okay, he is freezing in the mid-air. So that's it. Tabella. So at least you can imagine the situation, the background, and the character himself like that, right? Am I right? Okay, so let's continue then. Alright,ဒီမှာ vocab တွေပေးထားတယ်နော်။ Number 3 မှာ read the extracts again and answer the questions. Okay, so this time we'll pay more attention to the more detailed information. So we'll look at number 1. What does the first paragraph tell you about Joe's attitude towards his situation? So just by reading the first paragraph, what can you tell about his attitude towards his situation? So how does he think of his situation at that time? ဘယ်လိုထင်နေလဲ။ကျွန်တော် first paragraph ကိုဖတ်လိုက်တဲ့အခါမှာ I think you can see his he was He lost his hope. Yes. And how about the others? Scenario. I think we can see his attitudes at the very last line of the first paragraph. This one can highlight his attitude towards his recent situation, right? So he just accept that, okay, I'm going to die like that, right? There is no alternative. So there is no ending besides death like that, right? So he accept that he is going to die anyway, right? So that is his attitude towards his situation at that time. Got it? Okay, so let's read the second question. In the second paragraph, why is Joe happy to see the stars? So in the second paragraph, it has been mentioned that he is quite glad to see the stars, right? So why is Joe feel happy to see the stars? Why? Because he saw like stars on his ocean. Yes, we can answer like that, Julie. And how about the others? Scenario of Pimlen. So I was glad to see them again. The star gave him light. Yes, because all he knew at that time is cold and dark, right? So at that time, the stars appear suddenly. So he is quite glad to see it because it can give light. And maybe he can also feel like hope, some kind of hope, because there is light like that, right? So that is why he is glad to see the stars.
besides all he knew at that time is just dark, right? So he is quite happy to see the little light from the stars. We can answer like that, right? Okay. So how about number 3? In the third paragraph, what do we learn about how Joe feels? Third paragraph မှာကျတော့သူဘယ်လိုခံစားရလဲဆိုတဲ့ဟာကိုဘယ်လိုသိလဲ How does he feel? Tell me something, guys. ဘယ်လိုပြောမလဲ ဘယ်လိုပြောမလဲမသိဘူးဖြေတော့သိရ but you don't know how to express like that, right? Okay. တကယ်လို့ရလို့ပဲလားreading ကလေ reading test ကကဲ someone ပါမယ်ဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးပါလာမှာနော်ပါလာမယ်နော်ပါလာနိုင်တယ်နော်ပြောချင်တာကအဖြေကိုတိုက်ရိုက်မရအောင်ဟုတ်တယ်နော်မေးထားတယ်မေးခွန်းကတော့မေးထားတယ်ဒါပေမဲ့အဲ့မေးခွန်းကိုကျတော့အဖြေရတဲ့ပေးမထားအောင်ကိုယ့်အနေကို involve လုပ်ပြီးတော့မပြန်ဖြေရမယ့်ဟာမျိုးလေးနော်အဲ့တော့အဲ့ဒါလေးကနည်းနည်းတော့ခက်လိမ့်မယ် yes ဒါပေမဲ့ကျတော့ဖြေထားခြင်းရှိရဆိုလို့ရှိရင်တော့ someone မဖြေနိုင်မှာပေါ့နော်အဲ့တော့ဘယ်လိုပြောလို့ရမလဲကျတော့ that paragraph ကိုဖတ်လိုက်တဲ့အခါမှာ तू ဘယ်လိုခံစားနေရလဲdeath just only death ဘာမှမခံရတော့ဆို yes ဘာမှမခံစားရတော့ဘဲနဲ့ဘာကိုပဲ तू ခံစားလို့ရလဲ ပြီးတော့မှဆို သေခြင်းတရားကိုပဲ तू ခံစားရ yes there is no fear anymore ဟုတ်နော်ကြောက်တရားလည်းမရှိတော့အေးရဆိုခံစားတဲ့သူမှမရှိတော့ so all he knew is just only death ဟုတ်နော်သေခြင်းတရားကိုပဲ तू သိရတယ်အဲ့လိုအခြေအနေမျိုးရောက်နေပြီသူရဲ့အခြေအနေကနော်သေသွားမယ်လို့ထင်လားထင်လားမသေသေးဘူးတကယ်မသေးလို့စာအုပ်ထုတ်ခဲ့တာပေါ့ yes သေသွားရင်ကျတော့ဒီကဖတ်ပြတာမရှိတော့အဲ့တော့ तू မသေးခဲ့ဘူးပေါ့ဆိုကြည့် तू အပေါ်မှာတယောက်ရှိသေးတာဟုတ်တယ်မလား तू ကကြာသွားပြီအပေါ်မှာ तू တကယ်ချင်းက तू ကကဲဦးမှာလေဟုတ်တယ်မလားကဲကိုစူးစမ်းနေတဲ့အချိန်မှာရုပ်တရက်ကျိုးကိုကတအားနှိမ့်ချလိုက်မိတဲ့အခါမှာ तू တွဲလောင်းကြီးဖြစ်သွားတဲ့အချိန်ကြီးအဲ့တော့ဟိုတယောက်ကသူ့ကိုပြန်ကယ်လိုက်နိုင်တဲ့ situation မျိုးပေါ့နော်အဲ့တော့မသိဘူးပေါ့မသိလို့ तू စာအုပ်ထုတ်တာသိသွားလို့ရှိရင်ကျတော့လည်းဖတ်ပြတာမရှိတော့လေသင်ခန်းစာတစ်ခုလောက်ရောသွားမှာပေါ့နော် okay so now some question လေးရောက်သွားပြီ what is the meaning of the last sentence so this is it so ရဲ့အဓိပ္ပာယ်လေးကဘာလဲတဲ့နောက်ဆုံး sentence မှာသူက so this is it လို့သုံးထားတယ် no thoughts and all fears gone away so this is it what does that mean is going to die he is going to die yes this is it ဆိုတော့ okay this is how I ended my life ငါဒီလိုမျိုးသိရတော့မှာပါလားဆိုတဲ့ဟာပဲဟုတ်တယ်နော်အဲ့တော့ this is it ဆိုတော့ this ဆိုတာကသူ how he ended his life ကိုညွှန်းချင်တာ right so that's it ဒါပါပဲနော် so this is like the end of how I ended my life like that so we can answer like that အဲ့လိုလေးဖြေလို့ရမှာအဲ့ဆိုချက်လိုက်မဖြေပြီးတော့ဘူးနော်ဖြေရေးလို့ရမှာတို့ထားခဲ့နော်ဖြေလေး yes အဲ့ချက်နည်းနည်းလေးခက်မယ်ထင်လို့လိုက်ဖြေပေးနေရအဲ့ဆိုဖြေလေးတို့ထားခဲ့လိုက်Alexander ပြောင်းနေရနော်ကျွန်တော်တနေ့တက်လာ Alexander တွေ့လား ဒီနေ့ကပထမဆုံးဖြစ်တယ် ဟုတ်လားသက်မော်လိုက်မကောင်း Alexander ပြောင်းနေတယ်ဒါမှမဟုတ်ယောက်ျားလေးကြောက်တယ်ဆိုတော့အားငယ်ပြီးတော့မတက်တော့လားမသိဘူးနော်သူတို့ကြောက်ပြီးတော့လေOkay အဲ့ဆိုရမှာ number 3လေး number 3လေးမှာဗာမေးစရာရှိသေးလဲရှင်မရှိရပါဘူး မရှိအောင်เนาะ Okay number 4က answer these questions about the style of the extract အဲ့တော့ကျွန်တော်အမြဲစာပိုက်တစ်ပိုက်ဖတ်ပြီဆိုလို့ရှိရင်ချက်ပိုက်မှာလည်းအဲ့လိုပုံစံမျိုးလာလိမ့်မယ်ချက်စာတစ်ပုဒ်ဖတ်ပြီဆိုလို့ရှိရင်ကျွန်တော် content ပိုင်းရှိရဟုတ်เนาะအကြောင်းအရာပိုင်းကိုမေးရဒါဆိုကျွန်တော်အကြောင်းအရာပိုင်းကိုမေးရဟုတ်เนาะစာရိုက်ထဲမှာဒီလိုကျွန်တော်အကြောင်းအရာပိုင်းသူရဲ့ content ပိုင်းနဲ့ပတ်သက်ပြီးဖြေရမှာစာရိုက်ထဲမှာသူကဘာဖြစ်သွားတာလဲသူကဘာဖြစ်လို့ဒီလိုလုပ်လိုက်တာလဲဒါကျွန်တော်အကြောင်းအရာပိုင်းကိုမေးရနောက်တစ်ပိုင်းကကျတော့ style of extract style ပိုင်းသူ့ကိုရေးထားတဲ့ပုံစံပိုင်း style ပိုင်းအဲ့တော့များသောအားဖြင့်တော့ကျွန်တော် choice of words တို့နောက်ပြီးကြားတဲ့အခါကျသူ့ရဲ့ grammar လေးနောက်ပြီးသူ့ရဲ့ usage တွေအဲ့ဒါကိုကျွန်တော်
attention ပြီးပြန်ရှာခိုင်းတာအဲ့နှစ်ပိုင်းရှိရပါအပေါ်အဲ့ဆို number 3ရဲ့ကျတော့ content နိုင်အောင်ဖြေတာသူဘာဖြစ်လို့မျိုးခံစားနေရလဲဒါကဘာကိုပြောချင်တာလဲနော်အဲ့ number 4မှာကျတော့သူကရွေးချယ်ပုံစလုံးရွေးချယ်ပုံရွေးချယ်မျိုးဒါမှမဟုတ်ရှင်လဲကျတော့ sentence structure ပိုင်းဟုတ်ပြီနော်သူ usage ပိုင်းလေးကိုသူက discuss လုပ်တာဒါအဲ့ဒါကျတော့ style ပိုင်းလို့ခေါ်တယ်နော်Alright, look at the following phrases. The author could have left out the adjective and above. Why did he use it? ပြောချင်တာကျတော့ meaningful ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီ words လေးတွေကျတော့ထားခဲ့လို့ရတယ်လို့ပြောချင်တာဒီမှာဆိုလို့ရှိရင်ကျတော့ eyes လို့ပဲသုံးရင်ရတယ်ဒါပေမဲ့အရှိမ adjective ထည့်ထားတယ် fear လို့ကျတော့ simile သုံးလိုက်ရင်ရပြီမယ် dreadful fear ထည့်ပေးထားတယ် speed လို့သုံးရင်ရပြီမယ်အရှိမတော့ adjective တွေထည့်ပေးထားတယ်အနောက်မှာလည်းအဲ့တိုင်းပဲဆိုတော့ began insistently please violently အမှန်တော့ဒီ words တွေနဲ့ဆိုတော့ meaningful ဖြစ်တယ်ပြောချင်တာကစာဖတ်သူတွေအတွက်အတိတ်ပဲပြန်ဖို့လို့အတွက်လုံလောက်ပေးမယ်သူကဒီကောင်တွေကိုသုံးထားတယ်เนาะအဲ့တော့ဒီလိုadverb တွေနောက်ပြီးကြတော့ဒီလို adjective တွေကိုသူကသုံးထားတယ်တဲ့ဘာဖြစ်လို့လဲတဲ့ဘာဖြစ်လို့ထင်လဲဖတ်တဲ့သူပို့ပြီးတော့ခံစားလို့ရအောင် ဖတ်ပြီးတော့ခံစားလို့ရအောင်လို့ yes အဲ့တော့ဖတ်တဲ့လူတွေပို့ပြီးတော့မှ imaging လုပ်လို့ရအောင်လို့ပြောချင်တာကတော့ detail information ပို့ပေးနိုင်တယ်ပေါ့နော်first it can give more detailed information about the nouns or the verb အဲ့တော့ adjective ဆိုရင်တော့ noun နဲ့ပတ်သက်ပြီးတော့မှကျွန်တော် detail information ပို့ရတယ် verb ကကြတော့ကျွန်တော်sorry ဒီ adverb ကကြတော့ verb နဲ့ပတ်သက်ပြီးတော့ detail information ကဘယ်လိုလုပ်သွားတာလဲဘယ်လိုမျိုးleash ဖြစ်သွားတာလဲဟုတ်တယ်နော်အဲ့တော့ပြောချင်တာကတော့သူရဲ့ adverb ဆိုလို့ရှိရင်လည်း verb ကို emphasize လုပ်ပြီးရဲ့အတွက်ကြောင့်မလို့ဒီ verb တွေဒီnoun တွေနဲ့ပတ်သက်ပြီးတော့ကျွန်တော် information ပို့ရတယ် detail information ပို့ရတယ်အဲ့ဒီအတွက်ကြောင့်မို့လို့ readers တွေအနေနဲ့they can imagine very clearly in their mind အဲ့ဒါကြောင့်ကျွန်တော်ခုနဖတ်ပြီးရကဘာမြင်လဲလို့ပြောချင်တာအဲ့ choices of words လေးတွေကြောင့်ကျွန်တော်သူရဲ့ပုံစံကိုကျွန်တော် group ဝင်နေစီရမှာ imaging လုပ်လို့ရတာဟုတ်ပြီနော်ပြီးတော့အဲ့ဟာတွေကကျွန်တော် readers တွေကိုပို့ပြီးတော့ဆွဲဆောင်တယ်လို့လည်းပြောလို့ရတယ်ပို့ပြီးတော့လည်းသဘောပေါက်နားလဲစေတယ်အဲ့ဒါကြောင့်မလို့သူကဒီ words တွေကို effective ဖြစ်အောင်လုပ်သုံးထားတာလို့ပြောချင်တာရမလားရှင်အားဆိုရင်ဖြေလို့ရမယ်နော် okay အဲ့ဆိုရင်ကိုယ့်ရဲ့ writing မှာလည်းပြန်ထည့်သုံးလို့ရပါပေါ့ written simple sentence ကိုရေးမယ်စားပို့ပြီးတော့ noun အထူးပြုစေခြင်းကျွန်တော်ပို့ပြီးတော့ adjective ထည့်ပေးတာမျိုး verb ကိုအထူးပြုစေခြင်းကျွန်တော်adverb ထည့်ပေးတာမျိုးပို့ပြီးတော့သုံးလို့ရတယ်လို့ပြောချင်တာအဲ့ဆိုရမယ်နော် number 1လေးဖြေလို့ရမယ်နော် okay so next how many times does the author use the word cold cold ဆိုတဲ့ words တွေကိုသူဘယ်နှခါသုံးထားလဲand what is the effect of this အဲ့တော့အဲ့ဟာကိုထက်ကလည်းသုံးခြင်း effect ကျတော့ဘာရလဲ and where does he use the technique of okay personification as a BMI session ပေးမယ်နော်ဒါပဲချက်မှတ်ရှင်တော့ဒီတစ်ဖြတ်ကိုကျွန်တော်အရင်လုပ်ပေးအဲ့တော့အရင်ဆုံး cold ဘယ်နှခါသုံးထားလဲရှာပေးမယ်ပြီးတော့အဲ့ cold ကိုသုံးတဲ့အခါမှာကျွန်တော်ဘာ effect ရလဲအဲ့ဒါလေးနည်းလေးစဉ်းစားပေးမယ် and after that we'll discuss together နော်how many times did the author use the word cold ဘယ်နှခါလောက်တွေ့လဲ 4 times Four times. 4 times okay so right here and right here
And there is one more, right? Right here. So the author used like 4 times, right? So what is the effect of using cold like for 4 times? Cold had long since won the battle, cold and feel no pain, and cold has killed the battery. Ice cold it's not cold, right? cold တော့ဘယ်နာမှာလဲပြမနေပါဆို Nah, Cold. Oh, senselessly cold, yes. Sorry. ဘယ်လိုထင်လိုက်လဲ Without being as a prescribed limit. ဘယ်လောက်အေးရဲဆိုတာကို emphasize လုပ်ချင်လို့ Describe. describe လုပ်ချင်လို့ yes အဲ့တော့အဲ့ဒီအချိန်မှာကျတော့ the only thing our character know is coldness ဟုတ်တယ်နော်အဲ့တော့ cold တစ်ခုကိုသူခံစားလို့ရတော့ yes cold ကိုခဏခဏသူထပ်ခါသုံးထားတာရမယ်နော်အဲ့တော့တခြားနည်းနဲ့ဆိုတော့ထပ်ပြောမယ်ဆိုလို့ရှိရင်ဘယ်လိုပြောလို့ရမလဲအဲ့တော့ဒီ according to the paragraph မှာဆိုလို့ရှိရင်ကျွန်တော် character အနေနဲ့ fight လုပ်နေရတဲ့ကောင်လေး cold ပဲဖြစ်တယ်ဟုတ်တယ်နော်ပြောချင်တာက cold ဒီနေရာမှာကျွန်တော် feeling ပေါ့ဟုတ်တယ်နော်အဲ့တော့များသောအားဖြင့်ဆိုတော့ဝတ္ထုတွေမှာဆိုလို့ရှိရင်အမြဲ hero နဲ့ကျွန်တော်ဒီဘက်က feeling ဆိုတာရှိရဟုတ်တယ်မလား protagonist နဲ့ antagonist နဲ့အဲ့တော့ဒီနေရာမှာကျွန်တော် coldly it can be like feeling like that right because he has to suffer that kind of like suffering because of the cold like that right so that is why the author used cold again and again ရမလားရှင်းအားဆိုရင်ရမယ်နော် okay အဲ့တော့နောက်တစ်ခုဆက်ရှင်းရမှာက personification အဲ့တော့ personification ကဘာလဲဆိုတော့လေကျွန်တော်ဟိုမှာအခု chat point မှာလာလိမ့်မယ် chat point မှာကျတော့ကျွန်တော်ဗာလဲ poetic devices တွေနောက် figurative language တွေလာလိမ့်မယ်အဲ့ဒီထဲမှာကျတော့ personification တွေပါတယ်ဆိုတော့ပြန်ပြီးတော့ထပ်တော့ရှင်းအောင်ပါဒါပေမဲ့ဒီနေရာမှာသူကပြောထားတယ်ဆိုတော့ကျွန်တော်ဒီမှာလည်းပြင်ရှင်းပေးလိုက်မယ်နော်အဲ့တော့ why does he use the technique of personification personification ဆိုတဲ့ technique လို့ဆိုတော့ဘယ်နားမှာသုံးထားလဲလို့ပြောချင်တာအဲ့တော့ showing a thing or something abstract as a person အဲ့တော့သူကလေအရာဝတ္ထုတစ်ခုဒါမှမဟုတ်လို့ရှိရင် abstract ဆိုတော့ကျွန်တော်ထားပါတော့သတ်မဲ့အရာဝတ္ထုလိုဟာမျိုးကိုကျွန်တော်က person လူတစ်ယောက်အနေနဲ့တင်စားပြီးသုံးထားရဲဆိုရင်အဲ့ဒါကိုကျွန်တော် personification လို့ခေါ်တာပြောချင်တာကကျွန်တော်ဒီ human level လောက်နိုင်တဲ့ quality ကိုသတ်မဲ့ပစ္စည်းတွေမှာတွားပြီးတွဲသုံးလိုက်တဲ့ဟာမျိုးအဲ့ဒါမျိုးကိုကျွန်တော် personification လို့ခေါ်တာထားပါတော့ for example like the flowers are dancing လို့တောင်းတယ်ကျွန်တော်တချို့ကြပြားတွေမှာများတော့ဆိုတော့ဒီကောင်တွေကြပြားတွေမှာတွေ့ရတယ်အဲ့ဒါ the flowers are dancing ဆိုလို့ရှိရင်ကျွန်တော်နေ့စဉ်ကမြင်လိုက်တာဒီပန်းတွေဒီ like the flowers are dancing in a breeze ဆိုလို့ရှိရင်လေတိုက်လို့ပန်းလေးတွေရိမ့်နေတာကိုကျွန်တော်ကနေရဆိုတဲ့ပုံစံမျိုးနဲ့တင်စားပြီးသုံးလိုက်တာပို့ပြီးတော့လှသွားအောင်လို့ဟုတ်တယ်နော်အဲ့တော့ dancing ဆိုတာဒီ actually the flower can dance ဟုတ်တယ်နော်အဲ့တော့ပန်းတွေဒီကခုံလို့မရအောင်ကခုံနေဆိုတာဒီကျွန်တော်လူတွေပဲလုပ်လို့ရတာအဲ့တော့ဒီ flower ဆိုတဲ့တတ်မဲ့ပစ္စည်းနဲ့ဒီဘက်က dancing ဆိုတဲ့ human တွေပဲလုပ်နေတဲ့ quality နဲ့တွဲသုံးထားတာကျွန်တော်အဲ့ personification လို့ခေါ်တာ personalize လုပ်လိုက်တာပြောချင်တာကတော့ actually they can dance ဒါပေမဲ့ dancing နဲ့တွဲသုံးထားတယ်ပန်းတွေကခုံနေလို့သုံးထားတယ်ဟုတ်တယ်နော်အဲ့ဒါကိုကျွန်တော် personification လို့ခေါ်တာအဲ့တစ်ချက်အစတော့ပြောခွင့်နဲ့တူတယ်အလင်္ကာတွေသုံးတာဟုတ်တယ်နော်အလင်္ကာသိလားမြန်မာမှာလည်းရှိရဲဆိုဥပမာအလင်္ကာတို့ဝင်ကားဝုတ်တိအလင်္ကာတို့ကြားတော့ကြားခွင့်မလားအသိတရားဝုတ်တိအလင်္ကာတို့အဲ့လိုဟာမျိုးတွေကျွန်တော် English မှာလည်းရှိရဲအဲ့ဒါကိုကျွန်တော် figurative language လို့ခေါ်တယ်နော်အဲ့ဒီထဲမှာပါတယ်ဒီကောင်ကအဲ့တော့အဲ့ဟာတွေကအများကြီးကျွန်တော်ဘယ်ထဲမှာထပ်ပါမလဲချက် point မှာဆက်ထပ်ပြီးတော့ရှင်းပေးမယ်နော်အဲ့ဒါကို definition ထပ်ထုတ်ပြီးတော့မှာအဲ့ဆိုရင် log တယ်ကျွန်တော် personification တွေမှတ်ထားပြီးအဲ့ဆိုရင် personification ဆိုတာဘာကိုခေါ်ပြီးဆိုရှင်းသွားပြီလားရှင်းသွားပြီနော် okay အဲ့ဆိုလို့ရှိရင်စာပိုက်ထဲမှာတော့ personification သုံးထားတယ်လို့ပြောတယ်အဲ့ဆိုလို့ရှိရင်ဘယ်နားမှာသုံးထားလဲကျွန်တော်ရှာပေးစာပိုက်ထဲမှာ
对来。对不啦？对你ပြော嘛 I think you may have different answers. So tell me what have you got? Black hole calling me. Yes, like cold calling me. Above calling you don't high. Yes. တနေ့လိုရောပါတွေ့တယ် အဲ့ဒါကို တစ်ခုပဲလားအတူတူပဲလား same answer ဝင်ဝင်လို့ Okay. မိကဘာတို့ရောသမီး Cold had killed the battery. Yes. Coal had killed the batteries. Killed, right? Kill လို့သုံးထားတယ် Or coal had long since won its battle. တိုက်ပွဲကိုအနိုင်တိုက်သွားတယ်ဟုတ်တယ်နော်တိုက်ပွဲကိုနိုင်ရရှိသွားတယ်ဒီကောင်တွေအကုန်လုံးကျ personalize လုပ်ထားတယ် personification သုံးထားတယ်လို့ပြောလို့ရတယ် Okay ဒါဆိုရမလားရှင်သဘောတရားလေးပေါက်သွားတယ်နော်အဲ့ဆို personification ကိုချက်ပိုင်းနဲ့မှထပ်ပိုင်းချက်မရှင်းတော့နော်ယူရိုပဲရှာခိုင်းတော့မယ်ရလားရလောက်ပါတယ်နော် Okay အဲ့ဆိုရင် तू က number 3မှာ is the language of the extra plain and simple ဒီ language တွေကသူ extra မှာသုံးထားတဲ့ language တွေ plain and simple ဖြစ်လာဒါမှမဟုတ်ရှင် colorful and poetic ဖြစ်လာတဲ့ give examples တဲ့ example ပေးပါတဲ့ဘယ်လိုထင်လဲ current ဖတ်နေကြလို့မျိုး plain and simple ဖြစ်လာဒါမှမဟုတ်ရှင် colorful and poetic ဖြစ်လာဒီဆိုခဏပြောရမှာဖြေပါသွားရင်လည်းတူတယ်ဘာဖြစ်လဲအဲ့ဆိုရင် Yes colorful and poetic ဘာဖြစ်လို့လဲ poetic device တွေထည့်သုံးထားတယ် figurative language တွေထည့်သုံးထားတယ်နော်အဲ့ဒါကြောင့်မို့လို့ဒီကောင်က colorful and poetic ဖြစ်တာတော့ give example ကထွေထူးပြောကြမှာတော့သူကိုယ်တိုင်က personification သုံးထားတဲ့နာမည်သူမှပြောထားပြီးသားဟုတ်တယ်နော်အဲ့တော့ဒီလို figurative language တွေသုံးထားတယ်နောက်ပြီးကြ adjective တွေ adverb တွေဝေစာသုံးထားတဲ့အတွက်ကြောင့်မို့ဒီကောင်က colorful and poetic ဖြစ်တယ်လို့ပြောလို့ရတယ်ရမလားရှင်အဲ့တော့အဲ့အပိုင်းကိုဒီလိုမျိုးဟာမျိုးလေးကိုကျွန်တော် language style ပိုင်းလို့ခေါ်တာနော်အဲ့တော့သူဘယ်လိုရေးထားလဲ sentence တွေဘယ်လိုသုံးထားလဲ words တွေဘယ်လိုမျိုးသုံးထားပေးလဲအဲ့ဒါကိုကျွန်တော် style of the writing လို့ခေါ်တာနော် Okay number 5ကကြတော့သူက work in groups and discuss the questions and does the extra give you a sense of what it was like for you in this situation and how does it make you feel that အဲ့တော့ဖတ်ပြီးရဲ့အခါမှာဘယ်လိုခံစားရလဲ Joe အတွက်How did you feel after reading the extra for our main character Joe At least we can sympathize him right because he have to fight like that right to survive ဘာမှမခံစားဘူးဆိုလို့ရှိရင်တော့ you are very like helpless person တွေဖြစ်လို့နေတူတယ်တခုတော့ခံစားရမယ်လေနော် So number 2 does the author make you feel that you want to read more အဲ့တော့ခဏတော့ကျွန်တော်ဟုတ်တယ်ကာဘာကိုကြည့်ပြီးရင်တော့မဖတ်ချင်ဘူးအခုဒီ extra လေးကိုဖတ်ပြီးတော့ထပ်ဖတ်ချင်သေးလား Yes okay ဖတ်ချင်ပါ Not bad huh နောက်ဆုံးသူဘလို့ survive ဖြစ်သွားလဲပေါ့အနည်းဆုံးတော့ကျွန်တော်ဒီကောင်ရှင်းနေဆိုတာသိရဟုတ်တယ်နော်အဲ့တော့ရှင်းသွားလို့စာအုပ်ထုံးနေဆိုတော့သူဘလို့ဒီ situation ကနေသူဘလို့မျိုးလွတ်မြောက်သွားလဲဆိုတာကိုသိချင်တယ်ပေါ့နော်အဲ့တော့သိချင်တယ်ဆိုI am not quite sure Google မှာတော့ free book တော့ရမယ်တော့မထင်ဘူးเนาะ I am not ဒါပေမဲ့summary အချင်းချင်းလောက်ကတော့ဖတ်လို့ရမယ်လို့ထင်တာပဲအဲ့တော့ဖတ်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာစာရေးဆရာနာမည်နဲ့ပါတယ်နောက်ဝတ္ထုနာမည်နဲ့ပါတယ် you can Google ခောက်ကြည့်လိုက်လို့ရတယ်เนาะ Okay အဲ့ဆိုရင်ကျွန်တော်ဟိုပြီးသွားပြီ unit 16ပြီးပါပြီအဲ့တော့ဗာမေးစရာရှိသေးတယ်ရှင် as usual ဘာမှမေးစရာမရှိပါဘူးဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်ဒီဟို
7 point sorry ဒီ global တစ်အောင်ပြတ်သွားရင်လည်းတူတယ်ဒီ summary က17 18ပြီးသွားဟုတ်တယ်မလား ဟုတ် ဟုတ်ပြီးသွားရင်နော်အဲ့ဒါဆိုရင်ခိုင်းလို့ပဲကျွန်တော်တို့အိမ်စာရေးလာပါမယ်ရှင်အိမ်စာရှိသေးလားချက်အိမ်စာဆက်ရှိသေးလားမရှိဘူးလားဘောပုတ်တယ်မှာလေရှိတာရှိသေးလားဆိုတော့မရှိဘူးခင်ဗျတစ်ခါကျွန်တော်စစ်ပြီးသွားရင်လို့ထင်တယ်ဟုတ်လား မရှိဘူးဟိုက မရှိဘူး writing ပဲပေးလိုက်တာချက် all writing နဲ့ပေးလိုက်တာ okay writing နဲ့ပေးလိုက်တာဆိုတော့စစ်ကြမရှိတော့ဘူးဆိုတော့အဲ့တော့ survivors မှာနည်းနည်းလေးအချိန်ရသေးရောတချို့ဟာလေးချက်လိုက်ဖြည့်ပေးလိုက်မယ်နော်ဒါပေမဲ့ဒီ summary က6 point သွားနေဆိုတော့ချက်လိုက်မှရအောင်မယ်ဆိုတော့ you တို့နည်းနည်း exercise လေးတော့ပေးပေးမယ်နော်အဲ့တော့16ကလေ amazing survival တဲ့အဲ့တော့ဒီကောင်ကဘာလို့ခိုင်းတာ number 1 use the suitable words to complete the definitions of the underlined words and phrases definition ပေးထားအဲ့ definition မှာကျွန်တော် appropriate ဖြစ်တဲ့ words နဲ့ပြန်ထည့်ပေးရမှာဆို I think we may have different answers အဲ့တော့ number 1မှာလည်းသူက bang လည်းရတယ် noise လည်းရတယ် song လည်းရတယ်လို့ပေးထားပြီးသားဆိုတော့ yes we can the answers can vary so number 2 ဆိုရင် she lost consciousness the state of being awake and able to hear blank and think လို့ပြောထားတယ်အဲ့တော့ number 2ရဲ့ဖြည့်ပြီးပါဖြစ်မလဲစီ C yes correct သတိမေ့နေချင်းတော့ hear နဲ့ think နဲ့ပါပြီဆိုတော့ C ပေါ့နော်မမြင်နိုင်ဘူးမကြားနိုင်ဘူးမစဉ်းစားနိုင်ဘူးဆိုတော့သတိမေ့နေနောက်ကပြည့်နေချင်းတော့ကျွန်တော်ဘာလုံးလို့မရအောင် right so C correct 3လေးအောင် once she came around she had fallen 3,000 meters through the air into the Peruvian forest အဲ့တော့ came around ရဲ့အဓိပ္ပာယ်လေးအဲ့တော့ became blank again after being unconscious ဆိုတော့ဘာထည့်လို့ရမလဲ came round ရဲ့အဓိပ္ပာယ်သတိပြန်လဲလာလို့ပြောတာဟုတ်တယ်မလားအဲဆိုရင် became conscious ပြန်ထည့်လို့ရတယ် yes correct အဲ့ဒီကောင်ပြန်ထည့်လို့ရတယ်ဟုတ်တယ်နော်အဲ့တော့ next ကိုဖြုတ်လိုက်ပေါ့အဲ့ became conscious ဒါမှမဟုတ်ရှင် awake လည်းတောင်းလို့ရတယ်ပြန်နှိုးထောင်လာတဲ့အခြေအနေပေါ့နော်အဲ့တော့ awake တောင်းဒါမှမဟုတ်ရှင် conscious တောင်း both are correct နော် number 4လေးအောင် she was still strapped into her seat or held in a position by a blank seat လို့ပြောထားတာဘာ seat လဲ sorry ဒီချက်အဖြစ်ပါဝိုင်းနေတဲ့ seat belts right seat belt မှာဘာပြောဟနဲ့အဖြစ်ရပါကုန်ပြီ okay number 5လေးအောင်အဲ့ဆိုရင် cuts and bruises ဆိုတော့ yes on the body လို့သုံးမလား body ဆိုရင်ကျွန်တော်ခေါင်းနေမပါတော့ဘူးပေါ့တော့ခေါင်းတွေဒီမျက်နှာတွေမှာလည်း bruises တွေဖြစ်နိုင်သေးတယ်လေဟုတ်တယ်မလားအဲ့တော့ဘယ်လိုတောင်းရင် appropriate ဖြစ်ဆုံးဖြစ်မလဲသူက purple or brown mark တွေပေါ်လာတာကွာ on the blank ဘယ်ပေါ်မှာပေါ်လာတာလဲကျတော့ skin yes skin ပေါ်မှာပေါ်လာတာ skin ဆိုရင်တော့ကျွန်တော်တကိုယ်လုံးဟုတ်တယ်နော်မျက်နှာတွေပါဝင်ပါတယ်ဆိုတော့ yes skin is more appropriate number 6က collarbone so one of the two bones that go from the bottom of your neck to your shoulder yes shoulder လိုက်စမ်းကြည့်လိုက်ပေါ့ဘယ်နားထိတက်သွားလဲလို့ okay so number 7 she was the only survivor of 92 people on board or survivors ဆိုတော့ that could have blended them or an event that could have blended them ကနေပြီးတော့မှလွတ်မြောက်လာတဲ့လူဆိုတော့ could have kill မဟုတ်လားဆိုတော့ who is still alive ဟုတ်တယ်နော်အသက်ရှင်ကျန်နေသေးရဲ့လူ after an event တစ်ခုပြီးသွားတဲ့အခါအဲ့လို event ကဘယ်လို event မျိုးလဲသူတို့ကိုသေသေးနိုင်လောက်တဲ့ event ပြီးသွားတဲ့အခါမှာ alive ဖြစ်နေသေးတဲ့ကောင်ကိုကျတော့ survivor လို့ခေါ်တာတယ်မလား so that could have killed him right နောက်တစ်ခုက survival instinct ဆိုတော့ a strong plan that you want to carry on living အဲ့တော့ကိုအသက်ရှင်ခြင်းနဲ့ဆိုရဲ a strong ဘာဖြစ်မလဲဒါအသက်ရှင်ခြင်းစိတ်ပြင်းပြတဲ့ determination တောင်းလို့ရတယ် strong determination
that you want to carry on living, right? So that is survival instinct. A strong passion of young. Strong passion. Okay, passion သုံးလို့ရမလား? Yeah, right. It's acceptable သုံးလို့ရပါတယ်။ Alexander ကဘာဖြစ်တယ်? သူ line တက်လို့မရအောင်ဆိုလားမသိဘူးစာရေးပို့နေ။ ဖုန်းနဲ့ဝင်ခဲ့မယ်ဆိုတော့ပြန်ရောက်မလားငါဖုန်းနဲ့ဝင်ခဲ့မယ်ပြက်မယ်လို့မပြောသူဖုန်းနဲ့ဝင်ခဲ့မယ်ဆိုပေမဲ့ဒါပေမဲ့ဖုန်းနဲ့လည်းရောက်မလာခဲ့သေးဘူး So number 9 I have learned this that life is precious or precious နဲ့တူတဲ့နောက်ထပ်ဆင်တူရိုးမှနောက်ထပ်စလုံးတစ်ခုပါပြလို့ရမယ် something that is precious နဲ့ဆင်တူရိုးမှ A great value. Great value yes valuable ပေါ့အဲ့ဒီမှာထပ်ပြီးတော့ adjective ပဲထည့်လိုက်နော်အဲ့ valuable တောင်းလို့ရတယ် yes okay Alexander came in Alexander ဝင်လာခဲ့ပြီ Alexander တော့အဆင်ပြေလားဖုန်းနဲ့ဝင်ရတာ ပြေတော့ပြေရဲ့ချက် ဒါပေမဲ့မပြေဘူးပြေတော့ပြေရဆိုစကားရင်ခံတာတော့ရှင်ဒါပေမဲ့မပြေဘူးပေါ့ So workbook လေးလုပ်နေတာ workbook လေးဖွင့်ထားပြီ workbook စာမျက်နှာ94နော် Number 10ရောက်သွားပြီ trivial things don't worry me anymore trivial ဆိုအဲ့ဟိုနေ့ကရှင်းတဲ့ထဲမှာပါဝိုင်းနေတယ်ဘယ်ကောင်နဲ့ဆက်ကြပဲလို့ပြောပါအောင် important နဲ့ဆက်ကြပဲလို့ပြောတာဟုတ်တယ်နော်အဲ့ small and not important ပေါ့ဖြစ်ရတိကျတိတိမမလေးကို trivial လို့ခေါ်တာ right Number 2 complete the test with suitable words ကတခါဖြေလိုက်မယ်နော်လွယ်မယ်လို့ထင် So Bahia Bakari was 12 years old အဲ့တော့ number 1ပါလေးလို့လဲ the time yes at prepositions လေးလို့လဲဆိုတော့ at that time and she was going to yes article လို့နေဆိုတော့အဲ့နေရာမှာ right ဘာလို့ဆိုတော့ဒီကောင် definite proper noun ဖြစ်တဲ့အတွက် the Comoros Islands near Madagascar of the east မှတ်မိလား east coast of ဟုတ်တယ်နော် coast east coast of Africa when the plane in blank she was traveling plane ကိုပြန်ရှင်းထားတာသူကဘယ်လို plane လဲ she was traveling ဆိုပြီးတော့သူကရှင်းထားတာဆိုတော့ in ရဲ့အနောက်မှာကျတော့ထည့်လို့ရတယ်ဒီကောင်ကိုပြန်ရှင်းထားတာ relative pronoun ထည့်လို့ရတယ်အဲ့ဒီနေရာမှာဟုတ်တယ်နော်ဘာလို့ဆိုတော့ဒီ noun ကိုပြန်ရှင်းထားတာဖြစ်တဲ့အတွက်အဲ့တော့ in ထည့်ထားတယ် in which she was traveling နော် crash into the ဘယ်ထဲပြုတ်ကြပါလဲမမေ့သေးလား Indian Ocean. Yes, Indian Ocean. And there were 153 passengers on yes, board. On board. And she was the only survivor. So number 7, blind escape. So we need a noun here. Yes. She escaped with a broken collarbone and Bruises. burns မဟုတ်လား cuts and bruises ကကျတော့ Julian Copeland လေးဟုတ်တယ်မလားသူက cuts and bruises သူကကျတော့ broken collarbone and burns ဟုတ်တယ်မလားဆိုတော့နှစ်ယောက်ရှိရလေသူက Bahia Bakari ဒုတိယတစ်ပုဒ်လေးကောင်းတာ Okay and she was in the sea for 13 hours. Yes correct မမီသေးရနော်73နာရီလောက်သူနေခဲ့ရဟိုတယောက်ကတော်ထဲမှာဘယ်နည်းကြာသွားလဲမမီသေးလား 10ရက်ကြာသွားတယ် okay သူကတော့73နာရီပဲဒါပေမဲ့ तू က73နာရီထက်ကြာရင်လည်း तू ကပုံမခံပါဆိုတော့ तू ကပြင်နေကြာနေလို့ဆိုတော့ဟိုတယောက်ကမှကုန်းပေါ်ကြာသွားသေးတယ်နော် okay
So it's number 3လေးတော့ကြော်လိုက်တော့မယ်ဘာလို့ဆိုတော့အရင်လွယ်လို့နော်ဘာလို့ဆိုတော့မိကုန်းလောက်ရုံပဲအဖြေကိုကြည့်ပြီးတော့ဆိုတော့ that is way too easy နော်အဲ့ဒါကြော်လိုက်ပြီးတော့မှဒီကောင်လေးအဲ့ former look at the words in the study skill box and try to visualize them ဆိုတော့ words တွေကျွန်တော် visualize လုပ်တာပြောချင်တာကတော့ဒီ words မြင်တာနဲ့ဒီအတန်ထွက်ရမယ်ဆိုတာကိုကျွန်တော်မျက်စိအမြင်လာအောင်ပြောချင်တာthen cover the list and write the words down ဆိုတော့ဒီကောင်အရင်ကြည့်ပြီးတော့မှဒီကောင် cover လုပ်ပြီးတော့ဒီမှာလည်းပြန်ဖြည့်ခိုင်းတာဆိုတော့အဖြေကအရင်လွယ်ပါဆိုတော့သူက words ကလွယ်လေးပေးထားလို့spelling and pronunciation မှာတော့ in English the same song can be spelled in different way အဲ့တော့အတန်ကတော့တတန်နဲ့ပဲထွက်တာပဲဒါပေမဲ့အဲ့တတန်နဲ့ကိုကျွန်တော်က can be spelled in different ways နဲ့ပေါင်းလို့ရတယ်လို့ပြောထားတာအဲ့တော့သူကဒီမှာရှဆောင်းပေးထားတယ်ရှဆိုတော့ဒီဟာလေးဒီလိုသင်္ကေတလေးအဲ့ချက်တစ်ခါ dictionary ကြည့်ပုံကြည့်နေသင်ထားပြီးနေတွေ့မှတ်မိသေးလားအဲ့တော့ကျွန်တော် stress ကိုပဲသင်တော့နော်အဲ့တော့ဒီမှာကျအဲ့ stress ကိုသင်တော့အဲ့မှာ phonetic script လေးပြောသွားတယ်တွေ့ phonetic script မှာသူက stress လေးပေးထားပေးတာအဲ့ phonetic script ထဲမှာဒီကောင်က one of the symbol လေးပေါ့ဒီကောင်လေးကအဲ့လိုဒီလိုမျိုးလေးအဲ့ဒီကောင်လေးကိုမြင်ကျွန်တော်ရှလို့သင်ထားတာ phonetic script သင်ဘူးလို့ရှိတာဒီထဲမှာသင်ဘူးလားမသင်ဘူးလား okay မသင်ဘူးဆိုရင်ဒီဟာလေးပဲဖြတ်ပြောရအောင်လားဒါလေးပဲဖြတ်ပြောလိုက်မယ်နော်အဲ့ foreign script ကကျွန်တော် consonant sound နဲ့ vowel sound ဆိုတာရှိတယ်အဲ့ဒီထဲမှာကျွန်တော်ဒီ sha sound ဆိုတဲ့ကောင်လေးက consonant နဲ့မှာပါတယ်နော်ဒီအဲ့ဆိုချက် phonetic script တစ်ချက်ပြင်ပြပေးမယ်နော်အဲ့ဆိုမျက်စိပုံရှင်းသွားမယ်ဆိုတော့မျိုးစင်ရှုပ်နေမှာဆိုတော့ Okay, so can you see the screen? Yeah. Okay. ဒီကောင်လေးတွေက phonetic script တွေကြီးပဲအဲ့တော့ဒီအပေါ်ကဒီအဝါလေးနဲ့ဝိုက်ထားတဲ့ကောင်တွေကဒီကောင်တွေကကျ vowel sound တွေတရတန်တွေပေါ့ကျတော့ဒီအောက်ကကောင်တွေက consonant sound တွေဒီ sound တွေကကျတော့ဘီးတန်ပေါ့အဲ့တော့ English ကဘီးတန်အဲ့တော့ဒီ symbol လေးတွေဖတ်တတ်ပဲဆိုလို့ရှိရင်ဒီ symbol လေးတွေလိုက်ပြီးတော့မှဒီကောင်တွေကိုသိလို့ရှိရင် pronunciation ထွက်တာပို့ပြီးတော့ကျတော့ပိုတိကြတယ်နော်အဲ့တော့သူက words လေးနဲ့ပေးထားဒါဆိုလို့ရှိရင်သူက SEC နဲ့ပြထားတယ်ဆိုလို့ရှိရင်ဒီကောင်ဒီ E ဒီကောင်ကိုမြင်လဲဆိုရင် E လို့ထွက်တယ်အဲ့တော့စနဲ့ E နဲ့ပေါင်းလိုက်တော့ C ပေါ့အဲ့လိုမျိုးပေါင်းပြီးတော့ထွက်တာအဲ့တော့ကျွန်တော်ဒီမှာ consonant တတန်ပါမယ် vowel တတန်ပါမယ်ဆိုတော့ words ဖြစ်သွားပြီအဲ့တော့ဒီကောင်ကဒီအဝါလေးက vowel sound တွေဒီအောက်ကကောင်တွေကကြတော့ consonant sound တွေဒီဘေးကကောင်တွေကကြတော့ကျွန်တော် vowel ကိုပဲနှလုံးထွက်တဲ့ dip သုံးလို့ခေါ်တယ်ဒီကောင်လေးကိုကြတော့အဲ့နှလုံးပေါင်းထားတဲ့ vowel sound တွေပေါ့ဒီကောင်လေးကတော့နည်းနည်းလေးပို့ပြီးတော့ထွက်တာနည်းနည်းလေးခက်တယ်ဆိုတာကsymbol တွေရောပါလို့တရားဆိုရှင်တချို့ဟာဆိုရင်ဆင်တူတဲ့ဟာလေးရှိတယ်ဒီဟာနဲ့တရားဆိုကျွန်တော်ရှေ့နောက်လေးပဲလွယ်တယ်ပေါ့အဲ့တော့အဲ့ဒါကျွန်တော်ကြက်ထားမှရတယ်ဒီအတန်ဒါမြင်လို့ရှိရင်ဒီအတန်ပေါ့ဒါ for example ဒီမှာဆို EI ဒီကောင်နဲ့ဒီကောင်နဲ့ပေါင်းထားလို့ရှိရင်ကျွန်တော် A လို့ထွက်တယ်ဒီကောင်ကဒါဆိုလို့ရှိရင်ကျွန်တော် A ဆိုရင် day အဲ့လိုမျိုးထွက်တာအဲ့ဒါပြောချင်တာအဲ့တော့ကျွန်တော်အခုဒီ chapter မှာပြောမယ့်ကောင်ကကျွန်တော် consonant နဲ့မှာကျွန်တော်ဒီကောင်ဒီ symbol လေးတွေ့လားကောက်ကလေးဒါအဲ့ကောက်လေးပါလို့ရှိရင်ကျွန်တော် sharpအဲ့ဒီမှာတော့ short နဲ့ပြီးပါတယ် short ဆိုလို့ရှိရင် sh မှာရင်ဒီ sound လေးပါတယ်ပြောချင်တာကတော့ sha sound နော်အဲ့ဒီမှာဆိုရင်ပါတို့ဘာတို့ထပြီးနော်အဲ့တော့ big bad time အဲ့တော့ဒါကကျတော့အတန်အတွက်ကိုမြင်သွားအောင်လို့သူကလွယ်တဲ့ words တွေနဲ့ summary ပေးထားတာနော်အဲ့ဆိုရမှာရှင်ဒီ chart လေးရမယ်နော်အဲ့တော့ဒီထဲမှာကျတော့ဒီကောင်လေးပဲပြောမှာ sha sound အဲ့တော့ဒီကောင်က consonant နဲ့တော့ပါတယ်ပေါ့နော်ပြီးမှ script တွေသိချင်နောက်မှပြောပြမယ်နော် okay အဲ့တော့ဒီ sha sound လေးပေါ့အဲ့တော့ခုနကပြောထားတဲ့ she လိုဟာမျိုးပေါ့အဲ့တော့ sh ပါရင်သေစား d ရဲ့အတန်လေးပါတယ် sha ဆို sha e ဆို she ထွက်တာနော်အဲ့တော့ she နောက် destination နောက်တစ်ခါ ti ဒီ sha sound လေးရဖို့အတွက်ကိုကျွန်တော် different ways နဲ့ပေါင်းပါလို့ပြောထားတာအဲ့တော့ sh ပါရင်လည်း sha ထွက်တယ် ti ပါရင်လည်း sha ထွက်တယ် destination right sha နဲ့ပဲပေါင်းတာပဲသူလဲနောက်တစ်ခုက consciousness sci လို့ပေးထားတယ်တွေ့လားအဲ့တော့ sci
the SCI နေပါလို့ရှရင်လဲဆိုတော့ရှာဆောင်ပါတယ် conscious right conscious now precious CI ပါရင်လဲဆိုတော့ဒီရှာလေးပါတာပဲ precious right precious now pressure SS အဲ့တော့ SS ပါလို့ရှရင်လဲဆိုတော့ဒီရှာဆောင်ပါတာပဲ pressure ocean CE ပါလို့ရှရင်လဲဆိုတော့ဒီရှာဆောင်ပါတယ်အဲ့တော့ရှာဆောင်ရဖို့အတွက်ကိုဒီလို different ways တွေနဲ့ဆိုပြန်ပေါင်းလို့ရတယ်လို့ပြောထားတာအဲ့တော့အလွယ်မဲ့တော့ဒီကောင်လေးပါရင်ရှာဆောင်ပါတယ်ဆိုတော့အဓိပ္ပာယ်ပေါ့အဲ့ဆိုရှင်းမလားရှင်းရမယ်နော် okay ရမယ်ဆိုရင်ဆို number 1ဖြေပြီးသွားဆိုကျွန်တော်အဲ့တော့ထည့်လိုက်တဲ့ကောင်လေးရှာတန်ပဲဖြစ်ရမယ်ရှာဆောင်ပဲဖြစ်ရမယ်အဲ့တော့ CRA SHE SH ကျွန်တော် ED မထည့်တော့နော် crash ပဲအဲ့တော့ CRA ဆိုရင်ဆိုတော့ SH ကိုထည့်မှာပေါ့ဟုတ်နော်အဲ့တော့ SH ပါရင်ရှာဆောင်ပါတဲ့အတွက်ဟုတ်နော်အဲ့တော့ SH ကိုတော့မယ်ဆို crash ရှာဆောင်ပါ right now number 2 OCK ED ပေးထားတယ် SHOCK SH yes shock SH ပဲတော့မှာဆိုတော့နော် shock now 3 ရော ER TI yes TI တော့မယ်အဲ့တော့ဒီမှာပေးထားနော် TI အဲ့တော့ patient right patient now special SPE ER CI ဒီကောင်ပါမယ်เนาะအဲ့တော့ CI special ရှာတာပါ right special now music CR CI yes ဒီကောင်ပါတယ်เนาะ musician ရှာဆောင်ပါတယ်ဒီကောင်เนาะ now number 6ကောင် shelf shelf yes SH right အဲ့တော့ SH တန်လို့ဒီကောင်ပါတယ်အဲ့တော့ဒီတန်ထွက်တယ် shelf and number 7 delicious right delicious ဆိုတော့ CI နဲ့ပေါင်းလာတယ်ဒီမှာလေနော်နောက်တစ်ခုက national right so TI ပေါ့ national now number G shirt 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 so SH နဲ့ပဲပေါင်းလာတယ် shirt sound right shirt now number 10 machine yes machine so MAC CH CH အဲ့တော့ဒီမှာတော့ CH မပါဘူးနဲ့သူက SH ပဲပါအဲ့တော့ CH ပါရင်လည်းရှာဆောင်တယ် machine right ရှာအဲ့ဆိုရင်ရှာတယ်လေးရမှာအဲ့ဒါကျတော့အဲ့ခုနပြထားတဲ့အလုံးပေါင်းများစွာမှာတစ်လုံးပဲရှိသေးတယ်ရှာဆောင်တစ်လုံးပဲเนาะအဲ့တော့ consonant တန်လွယ်ဆိုခက်တာ vowel တန်ပဲခက်တာเนาะနှက်လို့ရှိရင် vowel sound နည်းနည်းလေးခက်တယ်ဘာလို့ဆိုတော့သူကအတန်စင်တူရိုးမလေးရှိရတဲ့အတွက်ကြောင့်တက်ခိုင်းလိုက်အောင်အဲ့ word တွေပေါ့consonant တွေရော vowel တွေရောကဲအဲ့ဆိုရမယ်နော် number 5လေးဆိုမေးစရာရှိတဲ့ number 5လေးမှာမရှိတော့เนาะ okay မရှိတော့ဆိုရင် surviving together မှာ number 1 number 1မှာကျွန်တော်ဒီဟာလေး match လုပ်ပေးပါဦး
So have you finished? ပြီးပြီလားရှင်ပြီးသေးဘူးလားမပြီးသေးဘူး okay So shall we check now? So collapse. Tell me its definition. D, D, yes, fell down, right? How about trapped? K, K. K, yes, unable to escape. And ventilation, H, H, yes. And how about to keep their spirits up? J, G, yes, to help them remain cheerful. Yes, correct. And drilling, D, drilling up, D, D, G, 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 making Oh. a hole using a special machine. O, Okay. Oh, G, right? So how about sign of life? C, 我用啊，没别的啊，真的。 C, C, okay. Evidence that a person is alive. Now, broke through. L, L, one through using force. Yes. How about capsule? A, A, yes, correct. And shove. F, Shove is F. How about steel? I, I. Navy. B, B. Estimate. E, E. Yes, correct. Okay, so let's move to number 2. Choose words from the box to complete the compound nouns. So number 1 is news. News. F, Broadcast. Yes, news broadcast. Blank camera. video, Video camera. Drill. hole, Hole. Landmine. copper, Copper mine. Yes, correct. Copper mine. Rescued. Rescues. Okay, operation, operation. Yes, correct. Rescues operation. So test time I don't know. Rescues operation start blah blah blah. Number 6, plant supplies. emergency, Yes, emergency supplies. Ventilation. System. ventilation, Ventilation system. Yes, correct. And vote. It's majority vote, right? So you can use these compound nouns, right, in your own writing. Complete these collocation with a correct preposition. So you have to fill these blanks by using an appropriate preposition. So number 1 is the rescuers tread carefully to see if they could find any signs of life. Yes, signs of life. The miners were brought up one
1 to 1. 1 by 1. One by one, yes. One by one in the capsule. And 3 people. Around The world, yes. The people around the world, right? So people around the world watch the news broadcast on TV. That is why they became famous, right? Okay, so for number 4 is match 2 part of the above phrases and then use. So we don't do this one because that is way too easy. So we'll just match. So keep your spirits up. keep your spirits up. Take Decisions decisions and or work work as as a a team. ဒါဆို sentence မှာမသုံးခိုင်းတော့เนาะအဓိပ္ပာယ်သိရမလား ဟုတ် သိရနော် okay number 5ကကြတော့ဟောလဲဟိုနဲ့ပြန်တော့သုံးခိုင်းတာအဲ့တော့ဒီကောင်ကတော့လွယ်ချက်ထားခဲ့လိုက်တော့နော် comparative adverb တွေ revision ပြန်ရင်တော့ကျွန်တော်ဒီကောင်လေးပြန်လုပ်လို့ရတယ်เนาะအဲ့တော့ဒီတော့ဆိုထားလာ because အရန်လွယ်ရလေနော်အဲ့တော့ survival kit မမိသေးလား survival kit vocab လေးတွေ ဟုတ် okay မမိရဆိုဖြည့်ကြည့်အောင် don't look at the coursework okay for the answers
Yes. နံပါတ်8က multi fuel တဲ့တစ်ခု Number 8. This one. မဟုတ်ဘူးဒီကနံပါတ်8ပုံစံ See picture 8 lah. ဟုတ် Picture number 8 ka bai le. ဒီကတော့နေမှာဟုတ်တယ် What would they have done? What do you call it? စီ Screwdriver. Yes, correct. So have you finished? How about the others? Generally, you're busy lunch. Make about the maybe why lah? Maybe there. Okay, so we'll wait for a while. Okay. Teacher, I'm finished. Okay, so we'll check. So tell me the answer for number 3. See picture 3. What is that? compass Compass. Yes, correct. How about number 5? Picture 5. whistle Whistle. Yes, correct. And number 7. See picture 7. notebook Notebook. And how about 8? What is the answer for 8? Space blanket. Blanket. Yes, correct. Space blanket. And how about number 10? Picture 10. gloves Gloves. Yes, correct. Did you put S there? yes Yes, of course we have to because there are 2, right? Okay. So 11.
First aid kit. First aid. First aid kit. Yes, correct. And number 13, Bottle. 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 Yes, correct. And 14, Map. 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 Yes, correct. And 15, Waterproof. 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 Yes, correct. So we'll move to the down one. So see picture 1. What is that? Matches. Matches. And see picture 2. What is that? Torch. Torch. Yes, correct. How about 4? Rope. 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 Correct. How about 6? Sleeping bag. Sleeping bag. Yes, correct. And how about 8? Screwdriver. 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 Correct. This one, right? The cost time as a repeat. Let me do. The multi-tool the concept of repeat, right? Knife, screwdriver, tin opener. The county compare conjura multi-tool look. One method to the cool right? This one maybe. Okay. So number 9, see picture 9. Hat. Hat. Yes, correct. And 12, how about 12? Tin opener. Tin opener, yes, correct. 12 yes, tin opener, right? Okay. So we have finished this one. So let's move to number 2. Write each of questions above the paragraph to which it refers. So number 1 so a 2-day trip is very different from a 3 or 4-day expedition. Make sure you have what you need for the number of days. Think of food ration. So the question လေးကအပေါ်က9ခုတွေကဘယ်ကောင်ဖြစ်လာလဲ How long am I going for? How long am I going for? No? Number day လို့ပြောထားတာ right? So the keywords are there. So the question has to be how long am I going for, right? So the second one is check what is already in your wardrobe. Avoid items made of denim and cotton. So 2 ရဲ့ question လေးကဘာဖြစ်မလဲ What will be the question for number 2 answer? What's the weather going to be like? What's the weather going to be like? This one? ဒီကောင်တော့မလား How about Megaba? Do you have any different opinion? Same. The same. Okay, that's a lot that sit this one. Okay. So how about number 3? Ask around, see if anybody will lend you small items like a hat, torch, multi-tool, or a space blanket. So what will be What the question can I for do? answer 3? What can I borrow? What can I borrow? So this is 3, right? Number 3. And for is make sure you have plaster, bandage, and antiseptic wipes. What should my first aid kit have in it? What should my first aid kit have in it? Correct. So the last one, you may have a waterproof jacket and preferably trousers too. And you do need sunscreen, a sun hat, or sunglasses. Check the forecast. Remember that condition can change very quickly. So what will be the question for 5 answer? This one, right? So ဒီကောင်သုံးပေးရမှာအဲ့ဆိုကျွန်တော် number 2ရဲ့မိကုံးကကြတော့ဒီကောင်ပေါ့ဟုတ်တယ်နော်အဲ့တော့ तू က wardrobe ထဲမှာကြည့်လိုက်အဲ့တော့ဒီလို item မျိုးရှောင်းလို့ပြောထားတဲ့တော့ have I got the clothes I need for the expedition အဲ့ဒီခရီးအတွက်လိုအပ်မဲ့အဝတ်အစားတွေငါမှရှိတာပေါ့ right အဲ့ဆိုရမလားရှင် okay အဲ့ဆိုကျွန်တော် workbook ကော classbook ကောမှာ unit 16ကုန်ပြတ်သွားပြီဆိုတော့ဗာမေးစရာရှိသေးတယ် မရှိပါဘူး as usual အမှန်တော့ဆိုဒီနေ့7.8တက်မှာဒါပေမဲ့ပြတ်တဲ့လူတွေကဒီနေ့များနေရောခါကျတော့7.3လို့မရဘူးဘိုင်းကောင်းတဲ့လူတွေရောပြတ်တဲ့လူတွေရောဆိုတော့ခါကျတော့ okay အဲ့ဆိုရင်ခေါက်ဆိုထားတာမေးကြမရှိတော့เนาะအဲ့ဆိုရင် global တအုံလုံးပြတ်တစ်ချက်ကဆူနေလားဟာနောက်ချက်တကားပိတ်လာအောင်
ဘက်ကိုကက်ပြီးဖုံးអော်ပြီးပြောနေဟိုဘက်ချမ်းတမင်လောက်နေရဒီဘက်ကပြန်လာပြီးစာပြန်လို့လားမသိဒီဘက်နဲ့ construction နဲ့တိတ်သွားလို့ချက်အခန်းပြန်ရောက်လာဒါပေမဲ့ဒီဘက်နားမှာသုံးပြောနေလားမသိလို့ဒီမှာနဲ moment တက်ပြီးပြောနေတာမသိကြကဲအဲ့ဆိုကျွန်တော် global တအုံလုံးပြတ်သွားပြီရှင်အဲ့တော့ teacher Mary လည်းပြတ်သွားပြီရှင်လည်းပြတ်သွားပြီဆိုတော့ global ထဲမှာပါများမေးကြရှိသေးလဲ ဒီပါ မရှိတော့ပါဘူး okay တော့မရှိဘူးเนาะအဲ့ဆိုကျဆောင်းဝင်လည်းပြန်မရှင်းတော့ဘူးเนาะရလားမရဘူးလား အဲ့ဒါတော့ပြဿနာတစ်ခုရှိ အဲ့ဒါတော့ပြဿနာတော့နီးမှတော့မေးကြရရှိမှာပေါ့เนาะ okay အဲ့ဆိုလို့ရှိရင်ကျွန်တော်နောက်တစ်ပတ်အပေါ့နောက်တစ်ဟုတ်တယ်เนาะနောက်တစ်ပတ်နည်းတောက်ကြနေဆိုတော့နောက်တစ်ပတ်ကြာရင်တော့ကျွန်တော်ချက်ပိုက်သွားအောင်မယ်ဆိုတော့ teacher Mary က unit 1စနေဟုတ်ပါเนาะ fire တော်တော်ရောက်သွားပြီလားတော်တော်ရောက်သွားပြီလား writing homework ပေးတယ် homework ပေးထားတာ okay အဲ့ဆိုရင် teacher Mary က1 teacher က3သွားမယ်ပြီးလို့ရှင်เนาะအဲ့ water နဲ့ fire နဲ့အတူတူသွားမယ်လို့အရင်ဘက်ထဲပြောထားပြီးသားဆိုတော့နောက်တစ်ပတ်ကြာရင်တော့ကျွန်တော် lecture ပိုင်းစမယ်ဟုတ်ပြီเนาะအဲ့ဆိုချက်ဒီနေ့တော့ဒီနားမှာရလိုက်မယ်လူရလည်းပြတ်တဲ့ခါကြเนาะ so bye bye for today we'll see you next week guys bye bye see you see you